ဘရာဇီးအသင်းသမိုင်းမှာတစ်ချိန်မှအနိုင်ရရှိဘူးခြင်းမရှိတဲ့တစ်ခုတည်းသောအသင်း။သို့မဟုတ်ဘိုက်ကင်းတို့ရဲ့နော်ဝေးအသင်းဟာဘရာဇီးအသင်းနဲ့9ချိန်တိုင်တွေ့ဆုံခဲ့ဘူးပြီး3ပွဲနိုင်2ပွဲတည်ရဆိုတဲ့ရလဒ်ကိုပိုင်ဆိုင်ထားပါတယ်။ထူးခြားချက်အနေနဲ့1998ကမ္ဘာဖလားမှာဘရာဇီးကို2-1နဲ့အနိုင်ရရှိခဲ့ပြီးယခုကမ္ဘာဖလားရှုံးထွက်အဆင့်မှာလည်းဟာလန်ရဲ့သွင်းဂိုးတွေနဲ့အတူ2-1ဆိုတဲ့တူညီတဲ့ရလဒ်နဲ့ပဲဘောလုံးပြင်ကြီးဘရာဇီးကိုအိမ်ပြန်ခိုင်းလိုက်ပြီးဖြစ်ပါတယ်။နော်ဝေးအသင်းဟာကမ္ဘာဖလားပြိုင်ပွဲကြီးနဲ့ဝေးကွာနေခဲ့တာ28နှစ်ရှိပါပြီ။2026မှာပြန်လာတဲ့အချိန်မှာတော့အသင်းသမိုင်းတစ်လျှောက်ပထမဆုံးအကြိမ်ကွာတားဖိုင်နယ်ထိတက်လန်းပြီးရွှေရောင်မျိုးဆက်တစ်တွေရဲ့အင်အားကိုကဘာကြီးကိုတက်တည်ပြလိုက်နိုင်ပါပြီ။နော်ဝေးအသင်းအကြောင်းပြောရင်ဂိုးသွင်းဆက်ရုပ်ကြီးအာလင်းဟာလန်အကြောင်းမပါရင်မပြီးပါဘူး။ဟာလန်ဟာဝေါ်ကက်ခြေစစ်ပွဲအဆင့်မှာ10ပွဲကစား16ဂိုးသွင်းပြီးဥရောပဇုံရဲ့ဂိုးသွင်းအများဆုံးကစားသမားဖြစ်ခဲ့ပါတယ်။နော်ဝေးအသင်းရဲ့သမိုင်းတစ်လျှောက်အများဆုံးဂိုးသွင်းရှင်စံချိန်ကို54ပွဲမှာ62ဂိုးနဲ့တင်ထားပြီးသားပါ။အခုကမ္ဘာဖလားပွဲကြီးမှာလည်း4ပွဲကစား9ဂိုးအထိသွင်းယူထားနိုင်လို့ဒီကောင်ကြီးကတော့တကယ့်ကိုလူသားမဟုတ်တဲ့ဆက်ရုပ်ပါပဲ။ယခုဝေါ်ကပ်မှာနာမည်ကြီးနေတဲ့ကွင်းထဲကနော်ဝေးပရိသတ်တွေရဲ့ဘိုက်ကင်းလေလော်တဲ့ပုံစံတူပါပြီးအော်ဟစ်အားပေးတဲ့စီးချက်ကလည်းကွင်းထဲကပြိုင်ဘက်တွေကိုတုံလုံးချောက်ချစေခဲ့ပါတယ်။ကဲလက်ရှိ2026ကမ္ဘာဖလားမှာအားလုံးကိုအံ့ဩအောင်လုပ်ပြနေတဲ့ဒီဘိုက်ကင်းနော်ဝေးအသင်းဟာဖလားကြီးကိုပါသိမ်းပိုက်သွားနိုင်မလား။မိတ်ဆွေတို့ရဲ့အမြင်ကိုကွန်မန့်မှာရေးပေးခဲ့ကြပါဦး။